ဒေတော်စားနေတဲ့ခောက်ဆွဲကြောက်တုတ်တွေကိုကိုရီးယားမှာဒီလိုတွေထုတ်လုပ်ကြတယ်ဝန်ထမ်းတွေကအရင်ဆုံးအမဲရိုးအကြီးကြီးတွေကိုအမှုန့်ကျိတ်ဆက်တဲ့ထည့်ပြီးတော့ကျိတ်လိုက်ပါတယ်အဲဒီနောက်အယိုးမုံတွေကိုကန်အကြီးကြီးတဲ့ထည့်ပြီးတင့်လျော်မှန်ကန်တဲ့ရည်နွေးပမာဏထည့်ပြီး6နာရီကြာပေါင်းထားရပါတယ်တခြားဝန်ထမ်းတွေကအေးခဲထားတဲ့အမဲသားတုံးကြီးတွေကိုအလိုလျောက်လှီးဖြက်ဆက်တဲ့စီပို့ရပါတယ်အဲဒီနောက်အသားတွေကိုတဲပုံးနဲ့ထည့်ပြီးဓာတ်ဆက်စီပြန်ပို့လိုက်ပါတယ်ဒီတစ်ခေါက်တော့၄တောင်အတုံးလေးတွေဖြစ်လှီးဖြက်လိုက်ပါတယ်နောက်တစ်ဖွဲကတော့ဟင်းသီးဟင်းရွက်ပြင်ဆင်ရပါတယ်ဝန်ထမ်းတွေကကြက်သွန်တွေကိုအခွန်နွားကြက်သွန်ပြူကိုလှီးပြီးအတုံးသေးသေးလေးတွေဖြစ်အောင်လှီးဖြက်ထားရပါတယ်ပြီးရင်တော့မုံလာဥအနေနဲ့ပြောင်းဖို့တို့နဲ့တူရောပြီး6လမ်းရပါတယ်ဒီဟင်းသီးဟင်းရွက်တွေအားလုံးစင်သေးဖြစ်ပြီးဆိုရင်ဒီအလိုလျောက်ဆက်ကြီးတွေကအထုပ်လေးတွေထုတ်ပေးကြပါတယ် sauce အထုပ်တွေလျှို့ဝှက်နီလန်နဲ့ချက်ထားတဲ့အနှစ်ကိုဆက်ထဲမှာငရုတ်သီးနဲ့ရောပါတယ်ပြီးတော့အလိုလျောက်ဆက်နဲ့ပဲအထုပ်ထုတ်ပါတယ်ခောက်ဆွဲသားကိုပြားပြားလေးတွေဖြတ်ပြီးတော့မြင်းနေကြခောက်ဆွဲကြောက်ပုံစံရအောင်ဆက်ကြီးတွေနဲ့ဖိရပါတယ်ပြီးရင်တော့ခောက်ဆွဲသားကိုအပူချိန်မြင်မာတဲ့အခန်းထဲမှာစက္ကန့်အနေငယ်မြန်မြန်ပေါင်းပြီးအဝိုင်းပုံလေးတွေဖြတ်လိုက်ပါတယ်ဒီအစိတ်နဲ့အကုန်ပြီးသွားရင်တော့ခောက်ဆွဲကိုထုတ်ပိုးလို့ရပါပြီစက်တီကအမှုတ်ထုတ်အနှစ်ထုတ်တွေကိုအလိုလျောက်ထည့်ပေးပြီးမှာကင်ပိတ်လိုက်ပါတယ်ပြီးရင်တော့ဘိုးတွေထည့်လိုက်ပါတယ်တကယ်လို့တစုံတစ်ယောက်ကအတင်စားခောက်ဆွဲတွေဆိုတော့ကျမ်းမာရေးနဲ့မညီဘူးလို့ပြောလာခဲ့ရင်ဒီဗီဒီယိုကိုပြသလိုက်ဖို့အကြံပေးချင်ပါတယ်